မင်္ဂလာပါ Tecno ကနေပြီးတော့အသစ်ဝင်ရောက်လာတဲ့ Spec 9 Pro လေးကိုကျွန်တော် unboxing လုပ်ပြီးကြည့်မှာဖြစ်ပါတယ်။သူ့ရဲ့ variant ကတော့ RAM 4 128GB version နဲ့ဝင်ရောက်တာဖြစ်ပါတယ်။ဝင်ခဲ့ဘူးသမျှ Spec series တွေမှာ performance အကောင်းဆုံးနဲ့ camera အကောင်းဆုံးဖြစ်မဲ့ဖုန်းတစ်လုံးပြောလို့ရတယ်။ဈေးနှုန်းကတော့ထုံးစံတိုင်းပဲလောလောဆယ်သူ့ရဲ့ဒီ Tecno မြန်မာရဲ့ဖွင့်သေးရတော့4,52,900ဖြစ်ပါတယ်။ကြည့်ရတော့ကျွန်တော်တို့ unbox လုပ်ပြီးတော့ကြည့်လိုက်ရအောင်ပါ။ Screen size ကတော့သူ 6.6 inches ဆိုတော့အကြီးပဲ battery က 5000 mAh နောက် quick charging 18W နဲ့လာတာပါအဲ့တော့လောလောဆယ်မြန်မာပြည်မှာဝင်ဘူးသမျှ spec series ထဲမှာဒီကောင်က design အသားအနာနဲ့ camera အကောင်းဆုံးဖုန်းတစ်လုံးလို့ပြောလို့ရပါတယ်ဒီမဲ့မြင်တဲ့အတိုင်း 5000 mAh ကျွန်တော်တို့ 81 type C ကောင်းရမယ်50 megapixel extra clear shot နောက် memory fusion ပါတော့ဘယ်လောက်ထိကျွန်တော်တို့ memory extension ရအောင်ကြည့်မယ်နောက် Helio G85 Full HD Plus display နဲ့ကျွန်တော်တို့သုံးလို့ရမှာပါ။ကြည့်ရတော့ကြည့်အောင်။เนาะကျွန်တော်တို့ဒါ design သားနာကတော့တော်တော်အခုနောက်ပိုင်းပေါ့เนาะကျွန်တော်တို့ဒီဝင်လာတဲ့ Tecno တွေကိုချီကျူးတာ big quality ကိုကောင်းကောင်း view ဆိုင်လာတယ်။ထွက်လာတာ plastic တဲ့ပဲလာတာမှန်တယ်။ frame တွေက plastic back ကပါ plastic တွေနဲ့လာတာမှန်ပြီမဲ့လက်ရမထင်အောင်လုတ်ပေးထားတာတို့နောက်ဒီ design အသားနာဟာဒီနောက်ထွက်တဲ့ Tecno တွေမှာတော်တော်မိုက်လာတယ်ပေါ့เนาะ။ပါလာလေးထက်ကြည့်အောင်ပေါ့เนาะ။ပြီးတော့ဖုန်းကိုဖွင့်ကြည့်တယ်။ဖုန်းပြီးတော့ကာဗာကတော့ဒီမှာဒီကောင်ထူးထူးဆန်းဆန်းဒီကောင် plastic cover လေးပါတယ်เนาะကျွန်တော် plastic cover လေးပါတယ်နောက်18W ခေါင်းပါမယ်ထင်တယ်ဟုတ်เนาะကျွန်တော်ဒီပဲ80W ခေါင်းပါပါမယ်နောက်နှစ်ချက်ပါမယ်ပေါ့နှစ်ချက်ပါတယ်ဗျာအဲ့ဒါလေးတော့မိုက်တယ်နှစ်ချက်ပါပါမယ်နောက်ကျွန်တော် type C ဂျိုးပါမယ်နှစ်ချက်ပါမယ် SIM injector ပါပါမယ်ဒီကျွန်တော်เนาะမြင်ရလားရှင်းသွားအောင်အဲ့တော့ကျွန်တော်တို့ကဒီ Tecno Spec 9 Pro ဝင်မယ်ဟိဆိုရင်ပါမယ်ပစ္စည်းတွေမှာ SIM injector ပါမယ် phone plastic cover နောက်နှစ်ချက်ရယ် type C ဂျိုးရယ်နောက် 80W ခေါင်းရယ်ပေါ့နော်ကြည့်ထားလိုက်ပါတော့ကျွန်တော်တို့ဖုန်းလေးကိုဖွင့်ကြည့်အောင်တော့ဒါကတော့ Tecno Spec 9 Pro ရဲ့ design အသားနာလေးပါကျွန်တော်တို့ဒီ2022မှာခေတ်စားလာတဲ့ flap design ပေါ့နော်နောက်က flap design နောက်ကဒီ cap မလုပ်ထားဘူး flap cover design နေထားကိုသုံးထားတယ်ဒီနောက်က plastic back cover ဆိုပြီးမဲ့ design သားနာတော်တော်လှလာတယ် camera bank ကတော့ကျွန်တော်တို့ဒီနှစ်ထဲမှာမိတ်ဆက်သွားတဲ့ဟိုနောင်တော်ကြီးဖြစ်တဲ့ Camo 90 Neo ဘာလို့မှပါတဲ့ camera design တိုင်းပေါ့နော် camera bank လေးကတော့နည်းနည်းလေးမဆိုသလောက်လေးဒီမှာထပ်ချင်တာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်နောက်ဒီမဲ့ကျွန်တော် type C ပေါ်ပါမယ် 3.5mm audio jack ပေါ်ပါမယ် speaker ပါပါမယ် speaker mono speaker display ကတော့ကျွန်တော် Full HD display ပါ 6.6 inch ရှိမယ်နောက် notch နဲ့လာပါတယ်အဲ့တော့ power လေးဖွင့်ထားပြီးတော့ကျွန်တော်တို့သူ့ရဲ့ဟိုဟာလေးကိုကြည့်အောင်ပေါ့နော် fingerprint ကတော့ဒီမှာ side mount fingerprint ပေါ့နော်ကျွန်တော် side mount fingerprint ပါမယ်ဒီမဲ့ကျွန်တော် volume up down ပါမယ်ပေါ့ဒါပါပဲကဲနောက် power ဖွင့်မယ်နောက် SIM injector လေးနဲ့ပါတော့ကြည့်မယ်ကျွန်တော်တို့ဒီမဲ့ SIM card 2 card နဲ့ memory card တစ်ပြိုင်တည်းထည့်သွင်းအသုံးပြုနိုင်ပါတယ် SIM design ပုံစံလေးလည်းတော်တော်မိုက်တယ်နောက်ဒီ Tecno Spec series တွေမှာသူ့ရဲ့ design အသားနာတော်တော်မိုက်တဲ့ဖုန်းလို့ပြောလို့ရတယ်သူက color 2 color အနေထားဖြစ်အောင်လုပ်ပေးထားတယ်အောက်ကတော့ matte အသားပုံစံလုပ်ထားပြီးတော့ဒီ channel ကတော့လက်ရမထင်ဘူးဒီအပေါ် channel ကတော့ကျွန်တော်တို့လက်ရထင်ချင်တယ်ပေါ့နော်နောက်ဒီမဲ့ဒီ stock at nothing ဆိုတဲ့ဒီ logo လေးလည်းပါတယ်ဗျာအဲ့ဒါလေးလည်းမိုက်ပါတယ်ယောက်ျားလေးကင်မဲ့4000ဆန်ဆန်ချစ်ချစ် design အသားနာလေးဖြစ်တယ်နောက်ဒီရှေ့ကကျွန်တော်တို့သုံးရမယ့်အနေထား Full HD display သုံးရမယ်ဗျာ 1080p plus သုံးရမယ်နောက် display က pan show လေးနဲ့ဆိုရင်တော့တော်တော်မိုက်တယ်ပေါ့ဒီသူ့ရဲ့ performance ကဘာနဲ့သွားဆင်မအောင်ဆိုတော့ကျွန်တော် Tecno Power 2ပေါ့နော် Power 2မှာတုံးထားတယ် Helio G85 ကိုဒီ Spec 9 Pro မှာထည့်ပေးထားတယ်ပေါ့ဒါကတော့ကျွန်တော်တို့စိတ်ဆက်သွားကြည့်လိုက်အောင်ဒီသူကတော့ bezel တွေဘာတွေသိအောင်လုပ်တယ်ဆိုပေမဲ့ကျွန်တော်မျက်လုံးထဲမှာပေါ့နော်မြင်တာဒီဈေးဝန်းကျင်မှာရှိတဲ့ဖုန်းတွေလိုပဲထူတဲ့ထဲမှာပါပါတယ်ဘေး bezel ရောချင်းရောอ่ะเนาะကဲဒါကတော့ကျွန်တော်တို့ Tecno Spec 9 Pro မြင်ရမယ့်အနေထားလေးပေါ့ဒီ LCD ရဲ့ brightness nit ကတော့သူက400 nit ပဲပေါ့နော်400 nit ပဲဆိုတော့အရင်ဟို color ကြီးအရင်လင်းနေတယ်ဆိုတဲ့အနေထားမှာတော့မရှိဘူးပေါ့နော်ဒါကျွန်တော်တို့နေပူထဲမှာသုံးတဲ့အချိန်မှာတော့သူ့ရဲ့ display ကနည်းနည်းမှိန်နိုင်တယ်ဆိုတဲ့အနေထားမှာရှိတယ်ဒါပေမဲ့ resolution ကတော့ Full HD Plus ဖြစ်တဲ့အတွက်ကတော့ဒီဈေးဝန်းကျင်မှာ PPI မစိုးဘူးရုပ်ထွက် color ကိုတော့ကြည်ကြည်လင်လင်ညံ့ညံ့ညောကြည့်လို့ရတဲ့အနေထားနိုင်ရှိတယ်ပေါ့နော်နောက်ဒီကောင်ရဲ့ပုံစံ design ကဘာကိုသွားပြီးသတိရစီတုံးဆိုတော့ကျွန်တော်တို့အရင်တော့ရှေ့လင်းကားလာထွက်ခဲ့တဲ့ Realme C35 ကပုံစံလို့ပေါ့နော် flat design
ဈေးကအခု Realme C35 ရဲ့ဈေးက9သိန်းဖြစ်သွားပြီဗျာဒီကောင်က4သိန်း52,900ဆိုတော့9000လောက်တက်တာမယ် performance ကဒီကောင်ပိုကောင်းနိုင်မယ်ပေါ့နော်သူရဲ့ G85 ကတော့ဒီ C35 မှာပါတဲ့ SoC ထက်ပို့ပြီးတော့ဒီကောင်လေးကပို့ပြီးတော့မိုက်မယ်ပေါ့နော်ဒါပေမဲ့ဟိုကျွန်တော်ကTecno ဓာကြီးကို4သိန်းခွဲပေးဝယ်မှာလားဆိုတဲ့သူလည်းရှိမှာပါဒါပေမဲ့ဒါဖြစ်နေတဲ့ဈေးတိုင်းကကျွန်တော်တို့ကပြောပြတာပါအဲ့တော့ကျွန်တော်ကင်မရာလေးတစ်ချက်ကြည့်အောင်ပေါ့နော်ကင်မရာကတော့ Tecno ရဲ့ထုံးစံတိုင်းပေါ့ဗျာကျွန်တော်တို့ဒီအောက်ကနေပုံဆွဲလိုက်ရင် feature တွေအားလုံးပါတယ်ဒါ Infinite တို့ Tecno တို့မှာအတူတူပဲပေါ့နော်ကုမ္ပဏီကလည်းအတူတူဆိုတော့ကျွန်တော်ဒီမဲ့ AI cam portrait super nice feature တွေပါတယ်အားလုံးပါတယ်ပေါ့ပြောရမယ်ဟိဆိုရင်တော့ spec series ထဲမှာဒီကောင်ဒီကင်မရာမိုက်ဆုံးအကောင်းဆုံးပေါ့နော်နောက်ဆုံးလည်းထွက်တာဟုတ် spec 9 pro ပေါ့နော် pro ဖြစ်သွားတဲ့ညီsuper nice feature တွေပါမယ်နောက်ဒီ AI cam တွေ portrait တွေကအရင်မိုက်တယ်လို့တော့သူရဲ့ website မှာတော့တကယ်ညွှန်းထားတယ်ပေါ့နော်ဒါကျွန်တော်အသေးစိတ်တော့မပြောတော့ဘူးပေါ့ဗျာလောတယ်ကျွန်တော်တို့ဒီ15 megapixel ကင်မရာလေးနဲ့ပုံလေးအနည်းငယ်လောက်ပေါ့နော်ဒါအနည်းငယ်ကျွန်တော်ဘယ်လောက်ရတော့ကျွန်တော်စမ်းကြည့်မယ်ပေါ့နော်ခဏလေးမစိုးပါဘူးဗျကျွန်တော်15 megapixel နဲ့ရိုက်တဲ့ shutter count ကတော့မြန်ပါတယ်အရင်မကြောက်ဘူးပေါ့နော်ဒီစောင့်ရတဲ့အချိန်color အနေထားကတော့သူကနည်းနည်းလေးကျွန်တော်တို့ဖြော့တဲ့ဘက်ကိုတော့သွားပါတယ်ဟိုတခါလေးရိုက်လိုက်လို့ vibrate ကြီးဖြစ်နေတာအရင်ထင်းကနေဖြစ်သွားတာတော့မပါဘူးပေါ့နော်အရင်ထင်းကနေစွဲတင်လိုက်တာမျိုးတော့မရှိဘူးပုံမှန် color ရအောင်ပဲဒီတေးဒီတေးကိုကျွန်တော်ချက်ကြည့်ရအောင်နော်ဒါ15 megapixel နဲ့ရိုက်ထားတဲ့ဒီတေးကျွန်တော်ဒီတေးကတော့မစိုးဗျဒီတေးတော်တော်ရတယ်ဒီတေးတော်တော်အဆင်ပြေတယ်เนาะကျွန်တော်ဒီမဲ့ဒီဆွဲကြည့်လိုက်တဲ့အချိန်မှာ pixel တွေဖွာလန်ကျဲပြီးတော့ဒီရိုက်လိုက်တဲ့ပုံကြီးကအဆင်မပြေတာမရှိဘူးเนาะဟိုအောက်ခံဒီပဲကျွန်တော်တို့ဒီအောက်ခံတွေ့လားဒီကျွန်တော်ဒီအောက်ခံကျွန်တော်တို့ဒီအခင်းရဲ့တက်ချာတွေပါဒါကောင်းကောင်းမြင်ရတဲ့အနေအထားမှာရှိရဲအဲ့တော့တော်တော်မိုက်တယ်เนาะဒီတေးရတယ်ပေါ့နော်ဒီတေးတော်တော်ရတယ်သူ15 megapixel camera နောက်ပုံမှန် portrait တွေပါညာတော့ကျွန်တော်တို့ဒါကောင်းပါဆိုတာကဲတပုံလောက်တော့စမ်းကြည့်လိုက်မယ်portrait လည်းမစိုးပါဘူးဗျအဆင်ပြေပါတယ် portrait လည်းဒီကျွန်တော်တို့ဒီအနားသားတွေပေါ့နော်လူနဲ့နောက်ခံ background နဲ့ဖြတ်တဲ့အနေအထားမှာတော်တော်အဆင်ပြေတယ်နောက် selfie 32 megapixel selfie တစ်ချက်ကြည့်မယ်32 megapixel selfie okay portrait မိုက်တယ်32 megapixel selfie လေးကလည်းမိုက်တယ်เนาะကျွန်တော်ဒီမှာမြင်တဲ့အတိုင်းပဲတော်တော်အဆင်ပြေပါတယ်32 megapixel selfie လေးရတယ်ဒီအဓိကကတော့ဒီသူ portrait ဖြတ်တဲ့ဟာလေးတွေကတော်တော်မိုက်တယ်เนาะဒီကောင်တွေက HDR backlight ကောင်းကောင်းရတယ်ဗျာဒါကသူကျွန်တော်တို့ HDR backlight နဲ့ရိုက်တာပေါ့เนาะnoise ကတော်တော်နည်းသွားပြီဗျာเนาะမဆိုးဒီ HDR backlight ရိုက်တဲ့အနေထားမှာကျွန်တော်တို့ noise တွေအရင်ထနေတာမမြင်ရပါဘူးဒီတေးကောင်းကောင်းရပါတယ်အဲ့တော့သူဈေးဝင်းကျင်မှာတော့ဒီကင်မရာလေး Spec 9 Pro မှာပါတဲ့ကင်မရာကောင်းကောင်းအလုပ်ဖြစ်တဲ့ကင်မရာတစ်လုံးလို့အကြံအဖြစ်ပြောလို့ရပါတယ်။နောက် display လေးကိုကျွန်တော်တို့နည်းနည်းကြည့်ကြည့်အောင်။ကျွန်တော်ဒါကတော့ Tecno ရဲ့ Spec 9 Pro မှာမြင်တွေ့ရမယ့်ရုပ်ထွက်နဲ့အသံအနေထားပါ။ Speaker ကတော့ကျွန်တော်တို့ mono speaker ပါပဲ။ဒီကနေပြီးတော့ပဲအသံထွက်ပါတယ်။ပုံမှန်ကျွန်တော်တို့ရုပ်ထွက် quality အနေထားနဲ့က Full HD Plus ဖြစ်သွားတဲ့အတွက်ကတော့ဒီရုပ်ထွက်ဒီကြည့်ရတာဘယ်လိုပြောမလဲကြီးလင်းလင်းပြပြပါနဲ့ပုံရိပ်ကိုမြင်ရတယ်ဒါပေမဲ့ brightness အနေနဲ့အရင်ဟိုတောက်နေလို့ခံစားချက်တော့မရဘူး brightness တော့နည်းနည်းလေးနည်းရလို့ထင်တယ်ဒါပေမဲ့ထွက်တဲ့ color accuracy ကတော့မဆိုးပါဘူးဟိုဖွေးကြီးဘက်ကိုမသွားဘူးပုံမှန်ဒီလေးမှာရှိတဲ့ဒီ LCD မှာရှိတဲ့အရောင် color အနေထားကတော့ဒီဖုန်းမှာရတယ်လို့ခံစားရပါတယ် Full HD ဖြစ်သွားတာနဲ့အညီကတော့ရုပ်ထွက်ကချစ်ချစ်လေးလေးထွက်ထွက်မှုလေးနဲ့မြင်တွေ့ရမှာပါအတန် speaker ကတော့ကျွန်တော်တို့ dual speaker မဟုတ်တဲ့အတွက်ကတော့အရင် bass ဆန်တွေပါတယ်မှာအရင်မတွက်ပြီးမဲ့နားထောင်လို့အဆင်ပြေပါတယ်ဒီ spec series ရဲ့မှာတော့အဆင်ပြေတယ်နားထောင်လို့ကောင်းတဲ့ speaker လုံးမျိုးမှာပါပါတယ်ဒါပေမဲ့အရင်တော့မကောင်းဘူးပေါ့ဗျာအရင်ကျွန်တော်တို့ပုံမှန် dual speaker ပါတဲ့ဖုန်းတွေလောက်တော့အတန်တော့မဆုံးဘူးဒါပေမဲ့နားထောင်လို့အဆင်ပြေတယ်သူ့ရဲ့ speaker အတန်လေးကကျွန်တော်ဒါအခုမြင်တွေ့ခဲ့ရတာတော့ Tecno Spec 9 Pro မှာ
မြင်တွေ့ရမယ့်ရုပ်ထွက်တွေအတန်တွေကင်မရာအနေထားကို first impression အနေနဲ့ကျွန်တော်ပြောပြပေးခဲ့တာဖြစ်ပါတယ်ကျွန်တော်ပြောခဲ့တဲ့အတိုင်းပေါ့နော်ဒီပြောင်ချမ်းလေးကတော့မြင်တဲ့အတိုင်းပဲတော့လက်ရထင်တယ်ဒီအောက်ချမ်းကတော့လက်ပွေရမထင်ဘူးပေါ့နော်မစိုးဘူးပေါ့နော်အဲ့တော့ design color အနေထား spec series ထဲမှာ design ဒါ Tecno ရဲ့ spec series ထဲမှာနော် spec series ချင်းပဲရှင်းပြီးတော့ပြောပြပါdesign color အနေထားတော်တော်မိုက်တယ် big quality လည်းအရင်ထွက်ခဲ့တဲ့ spec series တွေပို့ပြီးတော့ကောင်းလာတယ်နောက်ဒီ flat design ကြိုက်တယ်4000ဆန်ကြိုက်တဲ့ဒီကျွန်တော်ယောက်ျားလေးပဲဖြစ် main ကလေးပဲဖြစ်ပေါ့နော်ဖုန်းက smart charger နဲ့ကောင်းကင်လို့ရတယ်သူရဲ့ 6.6 ကလက်ထဲမှာအရင်မကြီးဘူးပေါ့နော်အနေထားမှာပဲရှိတယ်နောက်ထပ်မိုက်တာကင်မရာတွေပေါ့နော်ပါတယ် selfie 32 megapixel ရောဒီ15 megapixel ရောဒီ detail တွေကောင်းရပြီးတော့အလုပ်ဖြစ်တယ်လို့ပြောလို့ရပါတယ်အဲ့တော့ကျွန်တော်တို့က4သိန်းခွဲဝန်းကျင်ဖုန်းတွေစီးတက်နေတဲ့အချိန်4သိန်းခွဲဝန်းကျင်မှာ performance လည်းမဆိုးဘူးဟလား performance ဆိုတာဒီ G85 ရတယ်ပေါ့ဗျာ G85 အခြား brand တွေကပေါ့နော်ဒီမီမဟုတ်တဲ့အခြား brand တွေက G85 performance မဆိုးဘူးကင်မရာခေါင်းလေးနဲ့ဖုန်းတစ်လုံးရှာနေရင်တော့ Spec 9 Pro ဟာမြန်မာပြည်ဈေးကွက်ထဲမှာဝယ်လို့ရနိုင်ပါပြီလို့ပြောရင်းနဲ့ဒီနေ့ unboxing လေးကိုဒီမှာအဆုံးသတ်ပါမယ်